အမေရိကန်2020ပြည်နှစ်လွန်ယာတီဝီရူဆာယာလှူဆောင်မှုများအားပြည့်ဆောင်ရည်ကလတ်စကိုပူဋိးခြင်းညာချက်ကိုတရုတ်အမေရိကန်နိုင်ငံကကုလသမ္မတကယာတီဝီရူပြောင်းလဲမှုဆာယာကလတ်စကိုစီဝေးကာလနှွေမာလဆဲ့ရက်တွင်ထုတ်ပြန်ခြင်းညာခဲ့ပါသည်။ဒီကနေ့အထိယာတီဝီရူဆာယာဆောင်ရွက်မှုလုပ်ငန်းများကိုနှစ်ဖက်စလုံးကတက်မိုးထားချီးကျူးခဲ့ကြရာဆက်လက်အတူတကဂျိုးပန်းဆောင်ရွက်သွားရန်ကတိကဝတ်ပြုခဲ့ကြပြီးဘတ်ပေါင်းစုံနှင့်အတူ ပါရီသဘောတူညီချက်အကောင့်ထဲပေါ်ရေးကိုအားပြည့်ဆောင်ရွက်သွားမယ်လို့ဆိုပါတယ်။တူညီတဲ့ဥတီချက်နဲ့မတူညီတဲ့တာဝန်ဝတ္တရားအသီးသီးတည်ပို့ခြင်းနဲ့ဆွဲရည်ကိုအခြေခံမှုထားကာနိုင်ငံအသီးသီးရဲ့အခြေအနေကိုထဲ့သွင်းစဉ်းစားရတွင်အခြေပြုကာယာတီဥရုဆိုင်ရာလုတ်ဆောင်ချက်များကိုအားပြည့်ဆောင်ရွက်သွားမှာဖြစ်ပြီးယာတီဥရုအန်ရီကိုထိရောက်စွာကင်တွယ်ဖြေရှင်းသွားမှာဖြစ်တယ်လို့သိရပါတယ်။ အလောင်းအစေပြည့်နစ်များမှာယာတီဥရုဆိုင်ရာလှဆောင်မှုများအားဖြင့်ဆောင်ရည်လုပ်ငန်းအဖွဲ့ကိုဖွဲ့စည်းပြီးယာတီဥရုပြောင်းလဲမှုဆိုင်ရာကဏ္ဍပူးပေါင်းဆောင်ရွက်မှုများနဲ့ဗတ်ပေါင်းဆောင်တိုးတက်ရေးတွန်းအားပေးဆောင်ရွက်သွားကြရန်နှစ်ပတ်စလုံးကသဘောတူညီခဲ့ကြကြောင်းသိရတယ်လို့စင်ဝါတည်နှထာနာကဖော်ပြထားပါရဲ့ရှင်